အားလုံးပဲမင်္ဂလာပါရှင် English Knowledge Sharing Channel ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ Reasoning through Language Art ရဲ့ Main Idea and Detail Practice Part 2ကိုသွားမှာဖြစ်ပါတယ်ဒီတော့စာပိုင်လေးတွေတူတူဖတ်ပြီးတော့မေးခွန်းလေးတွေလည်းတူတူဖြေလိုက်ကြရအောင်နော် The flower dogwood Cornus florida is one of the most beloved spring blooming tree. Unfortunately, it can also be one of the most troublesome because of its pest and disease problem that it is plagued with. ဒီတော့ the flowering dogwood ဆိုတာကတော့ပန်းချုံပင်ငယ်တစ်မျိုးကိုပြောတာပါသူကတော့ Cornus florida လို့လည်းခေါ်ပါတယ်ဒါကတော့နွေရာသီမှာပွင့်တဲ့ပန်းပင်နေတဲ့အခါမှာအပင်နေတဲ့အခါမှာအရန်ကိုနှစ်သက်ဖို့ကောင်းတဲ့အပင်ပါ Unfortunately ကံမကောင်းစွာနဲ့ပဲ it can also be one of the most troublesome အရန်ကိုထိမ့်သိမ့်ဖို့ခက်ခဲတဲ့အရန်ကိုပြဿနာတွေများတဲ့အပင်တစ်ပင်လည်းဖြစ်နိုင်ပါတယ်ဘာဖြစ်လို့လဲဆိုတော့ because of its past သူ့ရဲ့အဖျက်ပိုးတွေနဲ့ disease problem ယောဂပြဿနာတွေကြောင့်ပါဒီတော့ပထမစာပိုက်ကိုပြန်မှတ်မယ် The flowering dogwood ဆိုရဲပန်းချုံပင်ငယ်တစ်မျိုးအကြောင်းကိုပြောထားတယ်သူကຫນွေဦးရာသီမှာပွင့်တဲ့အပင်တွေထဲမှာအရန်ကိုနှစ်သက်ဖို့ကောင်းတယ်ဒါပေမဲ့လည်းသူ့ရဲ့အဖျက်ပိုးတွေနဲ့ယောဂပြဿနာတွေကြောင့်အရန်ကိုထိမ့်သိမ်းရခက်တဲ့အပင်တစ်ပင်လည်းဖြစ်ပါတယ်ဟုတ်ပြီအဲ့တော့ဒုတိယပိုက်ကိုဆက်သွားမယ်နော် A related species the Khuser dogwood C. Khuser is a wonderful alternative to the flowering dogwood. နောက်ထပ်ဆက်နွယ်နေတဲ့မျိုးစိတ်တစ်ခုကတော့ Khuser dogwood လို့ခေါ်တဲ့အပင်မှာသူက flowering dogwood ရဲ့နောက်ထပ်မျိုးနွယ်တစ်မျိုးပေါ့နော် This small tree resists the pest and disease problem that plagued with the flowering dogwood and it is slightly more cold hardy. ဒါပေမဲ့သူက flowering dogwood နဲ့မတူတဲ့အချက်ကသူကသူ့ရဲ့အဖျက်ပိုးတွေကိုခုခံနိုင်စွမ်းရှိတယ်။ပြီးရင်ဒီမှာပြေးထားတဲ့ cold hardy ဆိုတာကတော့ဒီအဖျက်ပိုးတွေကိုနှိမ့်ကျနေတဲ့အပူချိန်တွေမှာမှခုခံနိုင်တဲ့စွမ်းအားရှိနေတယ်လို့ပြောတာပါ။အဲ့တော့ however, its they provide gorgeous spring blooms and brilliant fall colors that are similar to its better known counterpart. ဘလို့ပဲဖြစ်နေပါစေဒီအဖျက်ပိုးတွေကိုခုခံနိုင်တဲ့စွမ်းအားတွေမတူကြဘူးဆိုရင်တော့မှဒီ Khuser dogwood ကတော့ခုနပထမဦးဆုံးစာပေမှာပြောထားတဲ့ flowering dogwood နဲ့တူနေပါတယ်တဲ့တူနေရဆိုတဲ့အချက်ကတော့သူကຫນွေဦးရာသီမှာတကယ်ကိုလှပပြီးတော့စွဲမက်စရာကောင်းတဲ့ပန်းမွေတွေရှိပါတယ်ဒါကတော့သူတို့ရဲ့တူနေတဲ့ counterpart တွေပေါ့တူနေတဲ့စွမ်းရည်တွေဂုဏ်ရည်တူခြင်းတွေပေါ့နော် Unlike the flowering dogwood the Khuser dogwood flowers after leafing out and with ample water. The Khuser dogwood can tolerate frozen, but it will do better with afternoon shade. It is generally available at most garden centers, so if you yearn for the charm of a dogwood, but not the problem. သူက flowering dogwood နဲ့မတူတဲ့အချက်ကတော့ရေလုံလောက်ရပြီးတော့ပန်းပွင့်နိုင်တယ်အရွက်ထွက်နိုင်တယ်ပြီးတော့သူကနေရောင်ကြီးကိုလည်းအလုံးအလောက်လက်ခံနိုင်တယ်ဒါပေမဲ့လည်းသူက afternoon shade နဲ့ဆိုရင်တော့ပို့ပြီးတော့အဆင်ပြေလိမ့်မယ်သူကိုတော့ garden center တော်တော်များများမှာရနိုင်တဲ့အတွက်ကြောင့် so if you yearn for this ဒီအရန်ကိုနှစ်လို့ပွဲကောင်းတဲ့ dogwood ကိုသာလိုချင်နေတယ်တောင်းတနေတယ်ဆိုရင်တော့ဒါပြဿနာမဟုတ်ပါဘူး give this beauty a try ဒီလှတဲ့အပင်လေးကိုဝယ်ကြည့်လိုက်ပါစမ်းကြည့်လိုက်ပါတဲ့ဒီတော့ဒုတိယအပိုင်မှာမှတ်စရာလေးကြည့်လိုက်ကြရအောင်သူနဲ့မျိုးစိတ်တူတဲ့မျိုးနဲ့တူတခြားအပင်တစ်ခုကို Khuser dogwood လို့ခေါ်တယ်ဒါပေမဲ့လည်း Khuser dogwood ကသူနဲ့မတူတာကအဖျက်ပိုးတွေကိုသူ့မှာခုခံနိုင်စွမ်းတွေရှိရယ်ရေအလုံးလောက်ရပြီဆိုရင်သူကအရွက်တွေထွက်နိုင်တယ်ပန်းမွေတွေပွင့်နိုင်တယ်ပြီးတော့သူကနေရောင်ကြီးကိုလည်းအလုံးအလောက်ခံနိုင်တယ်လက်ခံနိုင်တယ်ဒီတော့အဓိကမှတ်စရာလေးတွေကတော့ဒီလောက်ပဲပေါ့နော်အဲ့တော့စာပိုက်ကိုတော့တစ်ခေါက်ပြန်ဖတ်ဖို့မလိုတော့ပါဘူး notes တွေကိုတတိချာချာမှတ်ထားပြီဆိုတော့မေးခွန်းလေးတွေဖြည့်ကြည့်လိုက်ကောင် Read the supporting detail then answer the following question According to the passage why is the Khuser dogwood a better option than the flowering dogwood The supporting detail ကိုဖတ်လိုက်ပြီးတော့မေးခွန်းလေးကိုဖြည့်ကြည့်မယ် According to the passage ဒီစာပိုက်ရဆိုရင်ဘယ်လိုဖြစ်လို့ Khuser dogwood က flowering dogwood ထက်ပိုပြီးတော့ကောင်းတာလဲဟုတ်ပြီဘာလို့ပိုကောင်းတာလဲအောက်မှာဖြည့်ပေးထားတယ် A because it is more beautiful ပိုလှလို့ဒါပေမဲ့ခုနစာပိုက်ထဲမှာပိုလှလို့ပြောမထားပါဘူးဒုတိယစာပိုက်မှာသူကလည်း flowering dogwood နဲ့တူပဲຫນွေဦးရာသီမှာလှပတဲ့ဆွဲမက်စရာကောင်းတဲ့ပန်းပွင့်တွေကိုပေးတယ်လို့ပြောထားပါတယ်
နံပါတ် B က because it resists the pus and the disease problem သူကဖြတ်ပိုးတွေနဲ့ယောဂပြဿနာတွေကိုခုခံနိုင်စွမ်းအားရှိလို့ဒါကလည်းမှန်နိုင်ပါတယ်နံပါတ် C because it's flower after leafing အရွက်ထွက်ပြီးတော့အပွင့်ပွင့်တယ်ဒါကလည်းလှည့်လည်ရှူထားလို့ရတဲ့အပိုင်းမှာ D because it is available ဘာလို့လဲဆိုတော့ဒါကရရှိနိုင်တယ်ဝယ်ယူလို့ရနိုင်တယ်ဒါပေမဲ့လည်းဒီစားပိုက်တွေထဲမှာ flowering doggu ကရှာဖွေရခက်တယ်မရနိုင်ဘူးလို့လည်းပြောမထားပါဘူးဒါတော့ D လည်းမဖြစ်နိုင်ဘူး C လည်းမဖြစ်နိုင်ဘူးဒါတော့ဖြစ်နိုင်တာကတော့ B because it resists pus and disease problem ဒီယောဂပိုးမွှားတွေနဲ့ဒီအဖြတ်ပိုးတွေကိုကာကွယ်နိုင်တဲ့စွမ်းခုခံနိုင်တဲ့စွမ်းရှိတာကြောင့်မို့လို့ခုစာ doggu က flowering doggu ထပ်ပိုးပြီးတော့ကောင်းပါတယ်လို့ပြောတာပါဟုတ်ပြီအဲ့တော့နောက်တစ်ပုတ်Igloos are baked in fields of heart, packed in snow. They're made of snow block covering snow, well beneath the surface. Igloo ဆိုတာကတော့ငယ်ငယ်တုန်းက Eskimo လူမျိုးတွေနေတဲ့အိမ်လေးပါသူကတော့နှင်းလေးတွေပေါ့နှင်းဆိုတဲ့အခါမှာဒီနူးညံ့တဲ့ soft ဖြစ်တဲ့နှင်းလေးတွေကို packing လုပ်ပြီးတော့တိဆောက်ထားတယ်ပြီးတော့ a dry layer on the ground surface. Igloo shouldn't be more than 10 feet in diameter.Otherwise, you need a perfect dune for structural integrity and heat retention. ဒီတော့အောက်ခြေက layer က drawing ဖြစ်နေရမှာမယ်6သွင်းနေရပါမယ်ပြီးတော့ igloos တွေရဲ့ဒီအချင်းက10 feet ထက်10 feet ထက်မပိုသင့်ပါဘူးဘာဖြစ်လို့လဲဆိုတော့ structural integrity ပြီးပြည့်စုံတဲ့တိဆောက်ပုံလိုချင်ရင်ဒါမှမဟုတ်ရင် perfect dunes ဒီပြီးပြည့်စုံတဲ့ဒီအပေါ်အမိုးအခုံးလေးကိုလိုချင်ရင်ဒါမှမဟုတ်ရင်လည်း heat retention ဒီအပူချိန်ကိုလည်းအသင့်ရရှိချင်တော့ diameter က10 feet ထက်မပိုရပါဘူး Large blocks are cut to construct the bottom of the igloo and smaller ones make up the top ဒီနှင်းနှုံးလေးဖြတ်တဲ့အခါမှာလည်းအောက်ခြေမှာထားရမှာတော့နှင်းနှုံးအကြီးကြီးပေါ့နော်အခြေခိုင်မှုအတွက်ပြီးတော့အပေါ်မှာရှိနေမဲ့ဟာလေးတွေကတော့နှင်းနှုံးအသေးလေးတွေဖြစ်ပါတယ် Brick are layers in a spiral pattern along the igloo perimeter placed at a slight slant to create a dome. ပြီးရင်ဒီအတုံးလေးတွေက spiral shape လုပ်မယ်ဆိုတာက spiral ဆိုတာကတော့သူက curve ပေါ့ဒီကွဲလေးဒီ center တစ်ခုကိုပဲဥတည်ပြီးတော့တိဆောက်ပုံဒီကွဲလေးတွေပေါ့နော်ဒီလို spiral pattern နဲ့ဒီလိုအုပ်တွေကိုစီးထားတယ်အုပ်တွေဆိုတာကနှင်းနှုံးနေပေါ့နော်ပြီးရင်တော့ a slight slant to create a dome ဒီအမိုးလေးကိုလည်းဖန်တီးဖို့အတွက်လည်း slight slant ဒီခုနလိုပဲအခုံးလေးပဲပေါ့နော်နည်းနည်းလေးရှော့ဆောက်ပုံစံလေးလုပ်ကြတယ်ဒီအမိုးလေးကိုဖန်တီးဖို့အတွက်ဒီလိုသဘောမျိုးပါ The blocks support one another so they don't fall in block are smoothed together and pile of snow is removed from the dune as it's being baked a hole is dug at the entrance and blocks are piled over it forming a tunnel entrance The inside of the dome is smoothed while using glove hands so moisture drip down its sides instead of from the roof. ဒီ block တွေကတစ်ခုနဲ့တစ်ခုကိုထောက်ပံ့ပေးထားကြတယ်ပြုတ်မကြအောင်လို့ပြီးတော့သူတို့တွေက smooth together smooth ကတော့ဒီမှာ regular shape ကိုမြင်ရတယ်လို့ပြောတာပါသူတို့တစ်ခုနဲ့တစ်ခုဒီလိုထောက်ပံ့ပေးထားတာကြောင့် regular shape တစ်ခုပုံမှန်မြင်နေရတဲ့တိဆောက်ပုံတစ်ခုကိုသူတို့ကဖြစ်စေပါတယ်and pile of snow is removed from the dome as it's being baked ဒီပေါ်နေတဲ့နှင်းအများစုကိုတော့ဖယ်ထုတ်ပစ်လိုက်တယ်အခုတိဆောက်ပြီးသွားပြီကွက်တီဖြစ်သွားပြီဆိုတော့ဖယ်ထုတ်ပစ်လိုက်တယ် a hole is dug at the entrance ဒီအဝင်ဝါးမှာတော့အပေါက်တစ်ပေါက်ကိုတူးလိုက်တယ်ပြီးတော့ဒီအပေါက်တွေဒီအပေါက်မှာအပေါက်ရဲ့ရှေ့မှာပေါ့နော်အားလုံးမြင်မှုတဲ့အတိုင်းပဲဒီ igloo တစ်ခုမှာရှိတဲ့အတိုင်းဒီကြံနဲ့ဒီနှင်းတုံးနေနဲ့ရှေ့မှာထပ်ပြီးတော့တိဆောက်လိုက်တယ်အဲ့တော့ဝင်ပေါက်ကလေးဖြစ်သွားတာပေါ့အဲ့ဝင်ပေါက်ကလေးကပြုံးပုံတရံလေးရှိမယ် tunnel entrance လေးနောက်မှရေးထားတာကလက်အိတ်ဝတ်ပါတယ်တကယ်လို့လက်အိတ်သာဝတ်မယ်ဆိုရင်ဒီရေစက်တွေကခေါင်မိုးပေါ်ကနေကျလာမယ်စာဘေးဘက်ကပဲကျလာပါလိမ့်မယ်အဲ့တော့ traditional igloo houses have bed made from snow cover in twigs and animal skins modern igloo may have the floor covered with camping mattressဒီရှေးရိုးဆန်တဲ့ igloo အိမ်တွေမှာကတော့သူတို့ရဲ့အိပ်ယာတွေကနှင်းနေနဲ့ဖုံးထားတဲ့ဒီတစ်ကိုင်းနေနဲ့လှုပ်ထားတဲ့အိပ်ယာလည်းဖြစ်နိုင်တယ်ပြီးတော့
ဒီတရိတ်ဆန်အရေးကိုနေကနေပြုလုပ်ထားတာလည်းဖြစ်နိုင်တယ်ဒါပေမဲ့အခုခေတ် modern igloo မှာတော့သူတို့က camping mattress တွေဖြစ်နိုင်တယ် camping mattress ဆိုတော့camp ထွက်ရင်ဒီလေးလာရေးခီးနိုင်ငံခြားမှာထွက်တယ်ဆိုရင်အောက်မှာခင်းအိတ်တဲ့လေတိုးမှုရလေအဲ့ဒါကို camping mattress လို့ခေါ်တယ်ဒီတော့ modern igloo တွေမှာကတော့အဲ့ရာက camping mattress ဖြစ်နိုင်ပါတယ်တဲ့ The tin net may cut a niche inside to place a candle, coil or supply. Entrance a cap open for ventilation purposes, but animal skin or blanket may be placed as a door flap to keep warm in. အဲ့တော့ the tent ဆိုတာကအိမ်ငါးတွေပေါ့နော်အိမ်ငါးတွေဒါမှမဟုတ်ဒီအိမ်မှာနေထိုင်တဲ့သူတွေကတော့တဲ့အထဲမှာနေရာလေးတစ်ခုတော့ထားမှာနေရမှာပေါ့နော်ဘာထားဖို့လဲဒီဖျောင်းနိုင်ထားဖို့ဒါမှမဟုတ်ရင်ဒီဟင်းချက်မဲ့ပစ္စည်းတွေတခြားပစ္စည်းအမျိုးမျိုးထားဖို့တော့နေရာတစ်ခုထားနိုင်ပါတယ်ပြီးတော့ဝင်ပေါက်တွေကလည်းဖွင့်နာမှာလေဝင်လေထွက်ကောင်းမှုအတွက် ventilation purposes တွေအတွက်လေဝင်လေထွက်ကောင်းမှုဒါပေမဲ့လည်းတစ်ခါတလေမှာတော့ဒီတရိတ်ဆန်အရေကုန်နေဒီစောင်းတွေကိုတော့ဒီအဝင်ပေါက်မှာပိတ်ထားနိုင်ပါတယ်အထဲမှာနှွေးနေဖို့အတွက်ပေါ့နော်ဒီတော့နောက်တစ်ခါပြန်ဖတ်ဆက်ရမလို့အောင်လို့ notes လေးတွေပြန်မှတ်မယ် igloo ဆိုတာကရှေးခေတ်က Eskimo လူမျိုးတွေနေထိုင်တဲ့ဒီနှင်းအိမ်လေးပါသူကိုတော့ဒီနှင်းတုံးလေးတွေနဲ့စီဆောက်ထားတဲ့နှင်းတုံးလေးဆိုတာ soft ဖြစ်တဲ့နှင်းတုံးလေးတွေပြီးတော့အောက်ခြေက dry ဖြစ်ကမယ်ပြီးတော့သူတို့ရဲ့ diameter အချင်းတွေက10ပေထက်မပိုသင့်ဘူးဘာလို့မပိုသင့်လဲဒီပြည့်စုံတဲ့အမိုးရဖို့အတွက်ဒီပြည့်စုံတဲ့ဒီဆောက်ပုံရဖို့အတွက်ပြီးတော့ဒီအပူချိန်အနေထားအတွက်ပေါ့နော်ပြီးတော့ကြီးမားတဲ့ block တုံးတွေကိုတော့အောက်ဘက်မှာထားတယ်တင်းငယ်တဲ့ block တုံးတွေကိုတော့အပေါ်ဘက်မှာထားတယ်ပြီးရင်ဒီနှင်းတုံးလေးတွေကလည်းခုံလေး curve ဖြစ်တဲ့ပုံစံခုံလေးတိဆောက်ထားရတယ်ပြီးတော့ short ဆောင်ပုံစံလေးဒီအပေါ်ကအမိုးကုန်းလေးကိုဖန်တီးဖို့အတွက်ပေါ့နော်ပြီးတော့ဒီနှင်းတုံးလေးတွေကတစ်ခုနဲ့တစ်ခုကိုထောက်ခံထားရတယ်ဘာလို့ထောက်ခံထားရလဲပြုတ်မကြအောင်လို့traditional igloo house တွေမှာကဒီတစ်ကိုင်းလေးကိုမှအပေါ်ကနှင်းနေနဲ့ဖုံးထားပြီးတော့အိပ်ရာလောက်တာရှိမယ်မဟုတ်ရင်တရိတ်ဆန်အရေးပြားတွေကိုသုံးပြီးအိပ်ရာလောက်တာရှိမယ် modern igloo တွေမှာကတော့ဒီ camping mattress တွေ camp ထွက်ရင်သုံးတဲ့လေထိုးမှွေရာတွေကိုအိပ်ရာဖြစ်သုံးတာရှိမယ်ဒီအိမ်မှာနေထိုင်တဲ့သူတွေအိမ်ငါးတွေကတော့ဒီအတွင်းပိုင်းမှာနေရံမှာတစ်ခုထားလိုက်မယ်ဘာလို့ဖို့လဲဖျောင်းနိုင်ထားဖို့ဟင်းချက်တဲ့ပစ္စည်းတစ်ခုထားဖို့ဒါမှမဟုတ်တခြား supply တစ်ခုကိုထားဖို့ဝင်ပေါက်တွေကတော့ဖွင့်ထားမယ်ဘာလို့ဖို့ဖွင့်ထားမလဲလေဝင်လေထွက်ကောင်းမှုအတွက်ဒါပေမဲ့လည်းတစ်ခါတလေမှာတော့တရိတ်ဆန်အရေးပြားတွေစောင့်နေတဲ့ဝင်ပေါက်တွေကိုပိတ်ထားလေးရှိမယ်ဘာလို့ပိတ်ထားမှလဲအထဲမှာနှွေးနေဖို့အတွက်ဒါကတော့မှတ်စရာ note လေးပေါ့နော်နောက်မှာတော့ဗာမေခွန်းဖြစ်ရမလဲမသိသေးဘူးဒါပေမဲ့လည်းအချိန်ကုန်သက်သာဖို့အတွက်နှစ်ခါသုံးခါပြန်ကြည့်စရာမလိုအောင်လို့အခုတော့မေခွန်းဖြစ်ကြည့်ကြမယ်နော် Read the supporting detail, then answer the following question. Why are the snow block placed at a slight slant when constructing an igloo? ဒီအသေးစိတ်ချက်လက်လေးကိုဖတ်ပြီးတော့မိကုန်းလေးဖြေမယ်။ဘာလို့ဒီနှင်းတုံးလေးတွေကဒီပေါ့စောင်းတဲ့ပုံသဏ္ဍာန်လေး slope ပုံသဏ္ဍာန်လေးနဲ့တိဆောက်ထားရလဲ။ဘာလို့တိဆောက်ထားလဲ A. To allow for proper drainage. B. To provide structural support. C. To create a dome shape. D. To allow the better ventilation. ဒီတော့နံပါတ် A. To allow for proper drainage မပြီးတော့ဒီဖတ်ခဲ့တဲ့စာပိုက်ထဲမှာဒီ drainage ကိစ္စမပါဘူး B. To provide structural support အဲ့တော့ဒီ structural support အတွက်လားဆိုတော့ခုနစာပိုက်ထဲမှာဖတ်ခဲ့တာက perfect structural ရဖို့အတွက်ကို spiral shape ကိုတိဆောက်ကမယ်curve ဖြစ်တဲ့ပုံစံကိုတိဆောက်ကမယ်လို့ပဲပြောတာ slight slant ဖြစ်တဲ့ပုံစံကိုတိဆောက်ကမယ်လို့မပြောထားဘူး C. To create a dome shape ဒီခေါင်မိုးပုံကိုလုပ်ဖို့အတွက်လားအဲ့တော့မှတ်ပါတယ်ဘာလို့မှန်လဲဆိုတော့ဒီအဖြေလေးကခုနမေပြေတို့ပထမပိုက်မှာဖတ်ခဲ့တယ် slight slant ကဘာလုပ်ဖို့လဲဒီ dome shape ကို create လုပ်ဖို့အတွက်အဲ့တော့ခုနစာပိုက်ထဲမှာဖော်ပြပြီးသားပါ note ကိုသာတိချမှတ်ခဲ့မယ်ဆိုရင်တော့ချက်ချင်းအဖြေတိုင်းရွေးလို့ရပါတယ်ဒီတော့အားလုံးပဲ practice လေးတွေတူတူလိုက်လုပ်ပြီးတော့တူတူလေးလိုက်လေ့လာပြီးတဲ့အတွက်အရင်ပဲကျေးဇူးတင်ပါတယ်အခုဆိုရင်တော့ lesson 1 main idea as supported detail ဆိုတဲ့အပိုင်းလေးကတော့ပြီးသွားပါပြီအဲ့တော့ဒီသင်ခန်းစာရဲ့အဓိကပေးခြင်းတဲ့ message လေးကိုလည်းရမယ်လို့ထင်ပါတယ်ပြီးရင်
ခုမပြည့်နဲ့တူတူ practice လုပ်ခဲ့တာအပြင်နောက်ထပ် Google ကနေ source တွေရှာပြီးတော့ practice လေးလည်းများများလုပ်ပေးပါဒါမှလည်းဒီကောင်းစဉ်နဲ့ပတ်သက်ပြီးတော့ဘာမေးခွန်းလာတေချာဖြေနိုင်နေဆိုရယ် confidence လေးတစ်ခုရမယ်ပေါ့နော်နောက်နေ့မှာတော့မပြည့်တို့တွေခေါင်းစဉ်အသစ်ကလေးတစ်ခုနဲ့အတူပြန်လာပါမယ်အားလုံးပဲတူတူထပ်ပြီးတော့ practice တွေထပ်လုပ်ကြမယ်နော်အားလုံးပဲကျေးဇူးတင်ပါတယ်